Hello ချစ်ရတဲ့ BB Family မိသားစုအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ24ရက်နေ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်เนาะကျွန်တော်တင်ပြပေးခြင်းတဲ့သတင်းတွေကတော့2025ကျဒီလိုမျိုးကျွန်တော်တို့မတောင်းဆိုတော့2025ကျွန်တော်အချိန်80ပြည့်ပြီเนาะ89ဒါ89 80အချိန်မြောက်ကုလသမဂ္ဂညီလာခံကြရင်တအမတ်ကြီးကိုကျွန်တော်တို့ဝေါ်နဲ့ထမ်းဝေါ်နဲ့တင်ပြီးကုလသမဂ္ဂအစည်းအဝေးခန်းထဲကိုပေါ့ပဲရခိုင်ပြည်နဲ့ရခိုင်လူမျိုးတွေဟာစစ်အာဏာရှင်အဆက်ဆက်ရဲ့အတွင်းကိုအပြုအလဲအခမ်းအနားကြောင်းဖြစ်ပြီးဒီကနေ့ကြုံတွေ့နေရတဲ့အခက်အခဲတွေဟာနောက်ဆုံးအောင်ပွဲအတွက်စိတ်ဓာတ်နဲ့ခံနိုင်ရည်ကိုစံသပ်နေလားဖြစ်တယ်လို့မြန်မာနိုင်ငံရေးလှလှတုံးသက်သူရှင်းနေကြီးဦးကြီးမင်းကပြောဆိုလိုက်ပါတယ်။နေရာတစ်ခါတိုင်းမှာအောင်နေလေစိတ်ဓာတ်ကလည်းအလုံးပြည့်နေကျေးဇာရည်ကကောင်းတယ်ခေါင်းဆောင်နေရာကောင်းတယ်။ဒီကိစ္စအေးကောင်းဆောင်ပြီးတော့ပြည်နိုင်ငံတော်ကိုကောင်းစွာတည်ဆောက်နိုင်မယ်ဆိုတော့အကျိုးမဲ့ယူမယ်။ဒီခိုင်ပြည်သူတွေကတိုက်တာဆုံးပြတော့မှဆုံးဖြတ်ပိုင်ကိုရှိတယ်။ခိုင်ပြည်သူတွေလွတ်မြောက်ပါစေ။အောင်မြင်ပါစေ။တို့အောင်မြင်မယ်လို့အကျိုးမဲ့ယူမယ်။ဒီဟာထုတ်လိုက်တဲ့ဥပဒေဟာအဓိကဘယ်သူတွေခံရမလဲ။ကျွန်တော်မလုံးနေခံရမှာ။ကျွန်တော်မလုံးနေခံရတော့မှာဒါနော်ထိုင်းရောက်ပြည်သူကိုဘလောက်ဒီကောင်နေနှိမ်ပြီးတော့စော်ကားနဲ့ညောင်ကြည့်တာဒါကြောင့်မလို့ထိုင်းမှာရောက်တဲ့ပြည်သူတွေကိုကိုစီးလုံးကြောက်ကိုညှို့ကြောက်ကိုကျွန်တော်ပြောတာသူအတုံးတုံးတွေကိုဒီထိုင်းရောက်တွေကိုအတုံးတုံးတွေကိုဘလို့တုံးတုံးကလည်းကြည့်ပါဘလောက်ဒီကောင်နေရလေတောက်တောင်းခိုင်းရွာဟာစက်မီနယ်မြောက်ပိုင်းနောင်ချုံမြို့နယ်စက်မီနယ်တောင်ပိုင်းရဲစောက်မြို့ကျောင်းမှာရှိပါတယ်တောင်းခိုင်းရွာမှာအခြေစိုက်ထားတဲ့မဆက်ခ902ရဲ့လောက်မှာမြောက်တိုင်ရင်73ရင်းရှိပြီးစက်မီနယ်မြောက်ပိုင်းတိုက်ပွဲတွေမှာအဲ့ဒီမြောက်တပ်တွေကနေလက်နက်ကြီးပစ်ကူတွေအဓိကပေးနေတာဖြစ်ပါတယ်အဲ့ဒါပေါ်မှာမမြင်ညွတ်နိုင်ရပဲနဲ့တော်လိုင်းကြီးပြီးလို့ရှိရင်ငါကပိုနေရရဖို့ဆိုရင်အမြော်အမြင်မျိုးနဲ့ကြိုတင်ခွတ်ဆောင်ခုန်နေလို့ရှိရင်ရှုံးပါပါဆွလို့ဖို့အနစ်နာခံဖို့ပဲစဉ်းစားကြပါယာဓုမမျောကြပါနဲ့အာနာမမျောကြပါနဲ့ယာဓုမျောအာနာမျောနေရင်ယာဓုမရအာနာမရပဲအကုန်ခွေးဖြစ်ကုန်ကြပါလိမ့်မယ်အဲ့ဒါလိုဖြစ်ခဲ့ရင်နောင်လာနောက်သားနောင်မျိုးဆက်တွေကခမရတို့ကျွန်တော်တို့ကိုလက်ညှိုးထိုးအပြစ်တင်ပါလိမ့်မယ်ခမရတို့လူကြီးတွေအာနာယူခဲ့ကြလို့ကျွန်တော်တို့လူငယ်တွေမျိုးဆက်တွေစစ်ကြုံဆက်ဖြစ်ရတယ်လို့ပြောကြပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးအနေနဲ့ပေါ့နော်လိုရီတူရှင်သတင်းလေးနှစ်ပုဒ်ကိုကျွန်တော်တင်ပြပေးပြချင်ပါတယ်နော်အဲ့ဒါဗာလဲဆိုတော့ဖြူမြူနေတွင် PDF တက်များရေးပေးတဲ့ပြည်သူကိုထောက်ပံ့နေစဉ်စစ်ကောင်စီတက်က drone နဲ့ကြီးများဖြင့်တိုက်ခိုက်ခြင်းကြောင့်အရက်တားတို့ဒဏ်ရာသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တော်တော်လေးကိုအဆင်မပြေပါဘူးနော်အမှရေးပေးတဲ့ပြည်သူကိုကူညီတဲ့အချိန်မှာဒါမျိုးတော့မလုပ်သင့်ပါဘူးနော်နောက်ထပ်သတင်းတစ်ပုဒ်ကတော့6ဦးမြူနေတွင်တဲ့ချင်းတွင်းမြစ်တောင်မြစ်ကြောင်တိုင်းအထက်တို့တက်လာသောစစ်တပ်၏တင်းမောများကိုတိုက်ခိုက်မှုစစ်ကောင်စီတပ်သား5ဦးဝင်ငါဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ချင်းနှင်းမြစ်ချောင်းနဲ့တက်လာတဲ့တင်းမော22စီးကိုဒီတော်လိုက်တပ်ဖွဲ့တွေကတိုက်ခိုက်တားဆီးနေတဲ့အခြေအနေလေးပဲဖြစ်ပါတယ်เนาะကုလသမဂ္ဂရဲ့89ကြိမ်မြောက်ညီလာခံစည်းဝေးမှာဆက်လက်ပြီးတော့ဦးကျော်မိုးထွန်းကိုနေရာပြန်ပေးဖို့ပေါ့เนาะဒီမြန်မာလူထုတွေကတွားပြီးမှအင်အားပြနေတဲ့ပွဲမှာဒေါက်တာဇော်ဝေစိုးကတက်ပြီးမှစကားပြောတဲ့ဟာလေးပေါ့เนาะကျွန်တော်ကြည့်ရဖြစ်ပါတယ်เนาะအဲ့တော့နောက်ဆုံးမှာ2025ကြာရင်ဦးတမ်မကြီးဦးကျော်မိုးထွန်းကိုပေါ့เนาะဒီလိုမျိုးမပို့တော့ဘဲနဲ့ဝေါ်နဲ့ကုလသမဂ္ဂအစည်းအဝေးကိုပို့မယ်ဆိုပြောထားတယ်ပေါ့เนาะတကယ်အားရဖို့ကောင်းပါတယ်အဲ့ဒါလေးကျွန်တော်တွားပြီးကြည့်လိုက်အောင်เนาะဒီမှာတရှိနေခြင်းနဲ့ဒါတွေကပတ်သက်နေတာပေါ့เนาะဦးကျော်မိုးထွန်းတရှိနေတာဟာကျွန်တော်တို့နိုင်ငံရဲ့သုံးသပ်ရတယ်ပြောသွားလို့ပေါ့เนาะခြေနေတွေအားလုံးကိုဟိုမြန်ဒီကနိုင်ငံတကာကိုသိအောင်ပြောပြနိုင်တယ်ဒါအပြင်เนาะခုနလိုပေါ့เนาะအားလုံးဒီအဖက်ကျွန်တော်တို့ ਨੇ အပြာရင်ဖြစ်နေတဲ့เนาะဒီရန်သူဘက်ကိုလည်းပဲเนาะဒီမမမမရက်တည်ပြီးတော့ခုလိုမျိုးရှိပေးနိုင်တယ်ဆိုတာဟာဘယ်တော့မှကျွန်တော်တို့နိုင်ငံရဲ့ရာဇဝင်မှာဘယ်တော့မှမရှိခဲ့တဲ့ဟာတွေရှိเนาะဒါတွေဟာကျွန်တော်တို့ဒီနေ့တော်လာရေးအောင်မြင်နေရခြင်းအကြောင်းအရင်းဖြစ်ပါတယ်ပေါ့เนาะဆန္ဒပေါ်ထုတ်ကြတယ်ကျွန်တော်တို့ရဲ့အင်အားကိုပြကြတယ်ပြည်သူ့ရဲ့အတန်ကိုပေးရတယ်ပြည်သူ့အတန်ကိုပြရတယ်ကျွန်တော်တို့ပြည်သူ့ရဲ့အတန်ကိုတာမန်ကြီးဆက်ပြီးတော့ယူသွားနိုင်အောင်လို့ကျွန်တော်တို့ဒီဌာနတုတ်တော်ဖြစ်တယ်ဒါကြောင့်ဒါဟာသိပြတော်မူအရေးကြီးပါတယ်เนาะဒါအပြင်ကျွန်တော်တို့ခုဆိုရင်အခက်အခဲတွေတော်တော်များနော်ကြားနေတယ်ဒါပေမဲ့တကယ်တော့အားလုံးကြိုးစားနေဒီတရားလူတယောက်ချင်းတယောက်ချင်းကြိုးစားသလားကြိုးစားနေကြပါလေတော်လန်ကြီးမှာပါဝင်နေတဲ့တစ်ဖက်ချင်းတစ်ဖက်ချင်းကမကြိုးစားဘူးလို့တင်တာကြိုးစားပါလေတိုင်းရင်းသားအဖွဲ့အစည်းတွေတစ်ဖက်ချင်းတစ်ဖက်ချင်းเนาะခုန NUCC NUG အားလုံးကကြိုးစားနေတာနေမအိတ်ညမအိတ်ကြိုးစားနေတာသိတာဒီတရားလူတွေလိုပဲအဝေးရနေလာပြီးတော့เนาะပင်မအစင်ရဲ့ဒုက္ခတွေအများကြီးကကျွန်တော်တာမန်ကြီးကိုတုံခဲ့တဲ့တစ်လလောက်တော့ကျွန်တော်ပြောခဲ့တဲ့စကားတစ်ခုရှိဆိုတော့ကျွန်တော်အဲ့ဒါလေးကိုအခုကျွန်တော်အမှတ်ရတယ်အဲ့ဒါလေးနဲ့ကျွန်တော်ညီကုန်းချက်ပါတယ်
ကျွန်တော်ဖြစ်မယ်လို့ဖြစ်အောင်တန်ဖိုးတန်ချတာဒါပါလဲဆိုရင်2025ကကြာဒီလိုမျိုးကျွန်တော်တို့ကတောင်းဆိုတော့2025ကကျွန်တော်ကြည့်80ပြီနော်89ဒါ86ရှစ်စေဂျီမြောက်ကုလသမဂ္ဂညီလာခံကြရင်တာအမတ်ကြီးကိုကျွန်တော်တို့ဝေါ်နဲ့တန်ဝေါ်နဲ့တင်ပြီးကုလသမဂ္ဂအစည်းအဝေးခန်းထဲကိုပေါ့ပဲဒီလိုဖြစ်ပါတယ်ကဲနော် ဒါက86ခုနှစ်ကိုကြည့်ပြီးတော့အတွက်ပါနော်သမ္မတကြီးဦးကျော်မိုးထွန်းနေရာဆက်လက်တည်ရှိရေးသူတို့စူးစမ်းနေကြဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတွေပို့ကတော့ဗောနော်ရင်းမှတ်ပြည်မြို့နယ်မှာဗောနော်ငါတို့မြို့ငါတို့ပိုင်နေဆိုပြီးတော့ဒီမှာ The Big Campaign လေးလောက်တာလေကျွန်တော်တွားကြည့်လာတော့တကယ်ပဲအားရစရာကောင်းပါတယ်စစ်တပ်ကဲတော့အလုပ်တော့ဝင်နေတယ်ဖန်စစ်တပ်ကဘုတ်ပါပြီးတော့ဤသူရေကောအပြတ်တော့ပြောလို့ကြဖို့တိုက်တွန်းလို့ရတယ်အဲ့လိုမှမဟုတ်တော့ ဒီလိုလိုတော်လာကြည့်သူလူတို့အပေါင်းဟာလက်ချက်တော်လည်းခင်ချောင်းကိုတတ်သိသိရှိရှိကြောင်းကြည့်နေစိတ်ရွှဲကြပါဘာကြောက်ကြောက်ပါဘုရားတတ်ဖြစ်ပါနဲ့ဘာကြောက်ကြောက်ပါမတုတ်တော့ကြပါနဲ့ယေစုတတ်အဝဲဟာကြောက်ပါတော့မေးဒါကြောင့်အားလုံးအားလုံးတတ်လက်ပြီးတော့မမိုက်မတော့တိုက်ပွဲဝင်မဲကြပါအားလုံးကြောက်အားလုံးပါတယ်ဘုရားရှင်ကြောက်ကြောက်ရေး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 ကြော
Democracy now to disown it. Oh, yeah. This is in the norm. Same old thing. Okay, no? Okay, we could change the PDD and need it out to you, not give Lisa will come on it. Okay, not at the dinner book, I'm a nigga or not. The champion and your by Moose Muma, the sick of the champion will panic him. ဒီပြည်သူစစ်တွေနဲ့အချင်းချင်းပေါ့နော်သူတို့ပြည်သူစစ်နဲ့စစ်ကောင်စီတက်နဲ့အချင်းချင်းသူတို့ပြန်ပြီးပြစ်ခတ်နေတဲ့အနေထားမျိုးဖိုင်လေးကျွန်တော်တို့ကြည့်လာနော်။ Okay, the type way of not sick in the D, Pizu City and a coaching the Chani don't know three Yashiba, no? Okay, John, this is how Giamma, or Talizo and Muri, a video finally worship by no? Edo, Yakai P. Ha, Sin, Sit Anashi, Sessay, Pinet Chosham, a Mumu, Kaya Zobono, Dying a Pinet Pitamono, Edo, D. D. Yari Poma, Kuchimavano, D. Gonsamupimono, through a Yapina Pana swapping, Amiswa, Kukaki, Jolan, I made a pure hair, be to finally pipe, not Chalotia. ရခိုင်ပြည်နယ်ရခိုင်လူမျိုးတွေဟာစစ်အာဏာရှင်အဆက်ဆက်ရဲ့တန်းကိုအလှူအလှဲအခံရဆောင်ဖြစ်ပြီးဒီကနေ့ကြုံတွေ့နေရတဲ့အခက်အခဲတွေဟာနောက်ဆုံးအပွဲအတွက်စိတ်ဓာတ်နဲ့ခန္ဓာရည်ကိုစမ်းသပ်နေတာဖြစ်တယ်လို့မြန်မာနိုင်ငံရေးလေလာသုံးသပ်သူချင်းနေကြီးဦးကြီးမြင့်ကပြောဆိုလိုက်ပါတယ်။အေအေးရဲ့အောင်မြင်မှုတချို့ကြောင့်မြန်မာ့နေဦးတော်လည်ရေးမှာပိုပြီးနှိုးထလာတာဖြစ်တယ
ဆုံးဖြတ်နိုင်တယ်လို့နိုင်ငံရေးလေလာသုံးသပ်သူကအခုလိုပြောဆိုလိုက်ပါတယ်။ရခိုင်တပ်တော်ရဲ့ဆွမ်းဆောင်မှုကတော့အင်္ဂမမဲကဘာတော်ချီယူပါတယ်ကျွန်တော်တို့ဘာပြည်သူကတော့ဟိုဒီမဲ့အသေးအဖွဲကဘာတော်ချီယူလေးစားတယ်အချင်းရောက်သွားပြီ။ရခိုင်တပ်တော်ကြီးဟာနေရာတစ်ခါတည်းမှာအောင်းနေတယ်စိတ်ဓာတ်ကလည်းအလွန်မြင့်တယ်အကျဉ်းစားရတဲ့ကောင်းတယ်ခေါင်းဆောင်နေရာကောင်းတယ်။ရခိုင်အေးခေါင်းဆောင်ပြီးတော့မြန်နိုင်ငံတော်ကိုကောင်းစွာတည်ဆောက်နိုင်မယ်ဆိုတာအတွေ့အမဲ့ယူမယ်။ဒီခိုင်ပြည်သူတွေကတိုက်တာဆုံးပြသူတို့မှဆုံးဖြတ်ပိုင်권ရှိတယ်။ခိုင်ပြည်သူတွေလွတ်မြောက်ပါစေ။အောင်မြင်ပါစေ။သူတို့အောင်မြင်မယ်လို့အကျိုးမဲ့ယုံတယ်။အဲ့တော့မလျှော်စောစွဲနဲ့လွတ်မြောက်အောင်သာတိုက်ပါ။အဲ့ဒီအတွက်ပေးစားရမှာပဲ။အများကြီးကြီးတယ်ဆိုတာကိုကျွန်တော်နားမလည်လို့ပြောတော့မှာပေါ့။ဆရာအရန်ကြီးတယ်။မခါမရက်နိုင်လောက်အောင်နော်။မယုံနိုင်လောက်အောင်ကြီးတယ်ဗျာ။အရန်ရက်ဆက်လုံးတယ်။ဒါမှမဟုတ်ကျွန်တော်တို့နှက်ဆုံနိုင်မှာပါပဲ။ရခိုင်ပြည်အတွက်အောင်ပွဲဟာမကြခင်ရောက်ရှိလာတော့မှဖြစ်လို့ရခိုင်ပြည်သူတွေကိုအားတင်းထားကြဖို့လေရှင်းနေကြီးဦးကြည်မြင့်ကပြောဆိုလိုက်ပါတယ်ကျွန်တော်ကတော့ရခိုင်ပြည်သူတွေကိုအများကြီးစာနာထောက်ထားတယ်ကျွန်တော်တို့ဘဝအစ်စ်အာနာရှင်အဆက်ဆက်တန်းကိုအလူလဲခံခဲ့ရတာမှာအခါတုံးဒီနယ်တစ်ခုပဲ
ကျွန်တော်တို့ကကုမခါကျွန်တော်တို့ကကုမခါအဲ့လိုကျွန်တော်တို့ရခိုင်ပြည်သူတွေကိုတောင်းထားပါတောင်းထားပါခင်ဗျားတို့နိုင်ပါပါဒီလိုတစ်ချက်ပြောချင်တယ်နောက်တစ်ချက်ကပြည်နယ်ကိုအမေရိကန်ကဒုတိယကမ္ဘာစစ်တကမ္ဘာလုံးမှာကျဲချတယ်ဗုဒ္ဓဂျင်း၃ဆကွယ်ကျဲချတာပြည်နယ်နောက်ဆုံးစစ်ရှုံးမီတွေ့ပြီးရအဲ့တော့စိတ်ဓာတ်ပဲစိတ်ဓာတ်မဲ့နောက်တစ်ခါခန္ဓာကြီးရဲ့အဲ့လိုဆန်းတန်
ခုချိန်မှာတော့ဟဲ့လားတပြီလုံးကျွန်တော်ဒီနေ့မိကျွန်တော်ဒီနေ့သိမှာဗမာမလို့ခွဲကြမထားဘူးဒီနေ့မိကျွန်တော်ဒီနေ့သိမှာဗမာလူငယ်တွေဒီနေ့မိဒီနေ့သိမှာဗမာယောဂါတွေကိုလည်းဒီတိုင်းပဲဘုံကျဲချာတတ်နေတာဟုတ်တယ်ဒါကြောင့်မလို့ရခိုင်ဒီအနေနဲ့မာတို့ကတီးခြားနားနေတယ်ဆိုတဲ့သဘောမထားပဲနဲ့မာတို့ကဒီစစ်အာဏာရှင်ကိုအပီးတိုင်တိုက်တဲ့နေရာမှာမာတို့နာမယ်ဆိုရင်လည်းပဲမာတို့လူမြောက်ရေးအတွက်နားတာပဲလို့ဟုတ်တယ်အဲ့လိုတီးခံပြီးတော့ဂျုံးကာမှာနိုင်မှာပါလူမြောက်မှာပါပြည်သူတွေကလည်းပဲနားလည်ပေးမှာပါကျွန်တော်တို့ပမာတွေကလည်းပဲနားလည်ပေးပါတယ်လို့ဒီလိုပြောချင်ပါလေခင်ဗျာကဲနော်အဲ့တော့ရခိုင်ဒီအတွက်ပေါ့နော်ဒီမှာပမာတွေကလည်းအားပေးနေတာတွေ့ရမယ်နော်အဲ့တော့တာလီဇာမျိုးတွေအတင်းထားကြပါနော်ကဲကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီကိုကတ် MND ရထုတ်ပြန်ခြင်းနဲ့ပတ်သက်ပြီးတော့ဗောနော်သူတို့ရဲ့ထုတ်ပြန်ချက်ပေါ်မှာနှစ်ဖွဲ့ကွဲနေတာရှိရဗောနော်အဲ့တော့ကိုကတ်တစ္ဆာဖောက်ဆိုတဲ့ဒီဘက်ကရေးတဲ့အခြေသားတွေရဲ့နောက်ထပ်ကိုကတ်လူမျိုးတွေကလည်းဗောနော်ကိုကတ်ဘက်ကနေလည်းဗမာလူမျိုးတွေအတွက်ငါတို့တိုက်ပစ်စရာမလိုပါဘူးဆိုပြောတဲ့အနေထားလေးရှိရဗောနော်အဲ့နှစ်ခုလုံးကတော်လိုင်းအတွက်ဘလို့စိုးကျူးတွေဖြစ်စီလဲဆိုတာကိုတုံ့သက်ထားတဲ့ကျွန်တော်ဦးသိမ်းမြင့်ရဲ့ဗီဒီယိုကျွန်တော်သွားကြည့်လာနောက်တစ်ချက်လောက်ကိုကတ်ကိုတစ္ဆာဖောက်လို့ပြောကြတဲ့သူအများစုပါ NUG အမျိုးသားညီညွတ်ရေးအစိုးရကိုပေါ်အောင်ထောက်ခံကြတဲ့သူတွေပါ NUG အမျိုးသားညီညွတ်ရေးအစိုးရနဲ့ပူးပေါင်းမှာမဟုတ်ဘူးလို့ပြောတဲ့အတွက်တစ္ဆာဖောက်လို့ပြောကြတာပါအဲ့ဒီသဘောထားအဲ့ဒီအမြင်ဟာအလွန်စိတ်လိုက်မှန်ပါရှိလာပါတယ်ကောက်ချက်စောလွန်လာပါတယ်ကလေးလက်ဆံပါတယ်အခုတစ္ဆာဖောက်လို့ပြောနေကြတဲ့သူတွေဟာသူတို့အကြိုက်သူတို့သဘောနဲ့ကိုက်ညီခဲ့စဉ်အခါတုန်းကပူးကန်ကိုကက်တင်ရှင်ကြီးလို့သဘောထားခဲ့ကြတဲ့သူတွေပါအခုသူတို့အကြိုက်သူတို့သဘောနဲ့မကိုက်ညီတာနဲ့တစ္ဆာဖောက်လို့ချက်ချင်းဆွဆွဲလိုက်ကြတာပါကျွန်တော်အမြင်ပြောရရင်အဲ့ဒါလို့ပြောတာဟာကိုကန်ကိုစော်ကားရရောက်ပါတယ်ကိုကန်ဟာစစ်ကောင်စီနဲ့ပေါင်းတည်တော့တခြားတော်လိုင်းရဲ့အဖွဲ့တွေကိုပြန်ဆန့်ကျင်လို့ရှိရင်တစ္ဆာဖောက်လို့ဆိုနိုင်ပါတယ် NUG နဲ့မပူးပေါင်းဘူးလို့ပြောရုံနဲ့တော့တစ္ဆာဖောက်လို့ပြောတာဟာကျေးဇူးကိုင်းရရောက်ပါတယ်အဲ့ဒါတကယ်ဟုတ်တယ်နော်ဟိုဘက်ကလူတွေအသေးခံမှတိုက်ပေးထားတဲ့ဟာတွေကျေးဇူးတွေလည်းရှိပါတယ်နော်ဒါပြီးတော့အခုက NUG နဲ့မပူးပေါင်းဘူးပြောတာနော်ဒီစစ်ကောင်စီနဲ့ပူးပေါင်းမယ်လို့သူတို့ပြောတာလည်းမဟုတ်ဘူးပြန်ပြီးတော့ဒီတော်လိုင်းအဖွဲ့တွေပြန်တိုက်နေရလည်းမရှိသေးဘူးနော်ပြည်သူတွေရဲ့အပေါ်မှာကိုကတ်ကျေးဇူးရှိပါတယ်ကိုကတ်နဲ့မြောက်ပိုင်းသုံးဘွဲ့ဟာသူ့လူမျိုးစုလေးအကျိုးစီးပွားတက်တက်ကိုမျောလင့်ပြီးတော့တိုက်တာလဲဖြစ်ချင်းဖြစ်မယ်တနိုင်ငံလုံးရှိပြည်သူလူထုကြီးရဲ့အကျိုးစီးပွားအတွက်ဆိုရဲရည်ရွယ်ချက်နဲ့တိုက်တာလဲဖြစ်ချင်းဖြစ်ပါမယ်ဘာရည်ရွယ်ချက်နဲ့ပဲတိုက်တိုက်ကိုကန့်အပါဝင်မြောက်ပိုင်းညီနောင်သုံးဘွဲ့ရဲ့ကျေးဇူးဟာပြည်သူလူထုအပေါ်မှာရှိပါတယ်ကိုကန့်နဲ့မြောက်ပိုင်းညီနောင်တို့ရဲ့ကျေးဇူးဟာတော်လိုင်းရဲ့အပေါ်မှာရှိပါတယ်ကိုကန့်အပါဝင်မြောက်ပိုင်းညီနောင်သုံးဘွဲ့တို့ရဲ့လက်ချက်ကြောင့်စစ်အာဏာရှင်တွေယူမလို့လို့နှမ်းမလို့လို့ဖြစ်ကုန်တဲ့အထိတုံ့လို့ခြောက်ရှားသွားရတာဟာတော်လိုင်းရဲ့အတွက်နည်းတဲ့ကျေးဇူးတရားမဟုတ်ပါဘူးတော်လိုင်းရဲ့အတွက်အလွန်ကြီးမားတဲ့အထောက်အပံ့ပါဒီလိုပြောလို့ကိုကန့်ကြီးညာချက်ကိုမှန်ပါတယ်ကောင်းပါတယ်ဆိုပြီးတော့ကျွန်တော်ကထောက်ခံကြိုးစုံနေတာမဟုတ်ပါဘူးကိုကန့်ကြီးညာချက်နဲ့ပတ်သက်ပြီးတော့ဝေဖန်တာတွေအားလုံးကိုပထမဗီဒီယိုမှာသုံးသပ်ခဲ့ပြီးပြီမို့ဒီမှာထပ်ပြီးတော့မပြောတာပါအခုသုံးသပ်ချက်ဟာပထမသုံးသပ်ချက်နဲ့ဆက်ဆက်ကြည့်ရှုမှသာပြည့်စုံပါလိမ့်မယ်အခုချိန်ဟာကိုကန့်ရဲ့သဘောထားအစ်စ်မန်ကဘာဆိုတာလဲတိတိကျကျပြောဖို့ခက်သေးတဲ့အချိန်မှာကိုကန့်ဟာတစ်ချိန်ကဒီလိုဂရိပေးခဲ့မှုတာလည်းရှိပါတယ်အဖိနှိတ်ခံမြန်မာပြည်သူတရားလုံးလိုလားသောနိုင်ငံရေးရည်မှန်းချက်များအကောင့်ထဲပေါ်လာရေးအတွက်တသွေးတဲ့တသားတဲ့အတူရှိနေပဲလို့ပြောထားပါတယ်။သူပြောတာကိုကတ်လူမျိုးတွေအတွက်လို့ပြောတာမဟုတ်ပါဘူး။တနိုင်ငံလုံးကပြည်သူလူထုတရားလုံးအတွက်လို့ပြောထားတာပါ။ဒီတော့သူတို့ပြောထားတဲ့အပြောနဲ့အလုတ်ညီမညီဆိုတာကိုစောင့်ကြည့်ရအောင်ပါပါ။အဲ့ဒါလိုမဟုတ်ပဲစာတကြောင်စကားတစ်ခွန်းကိုကြည့်ပြီးတစ္ဆဖောက်လို့ပြောလိုက်တာဟာကောက်ချက်ချစောလုံးပါလေ။ဒါအပြင်နိုင်ငံရေးဆိုတာတခါတလေမှပြည်ရဲ့ဝေဝုတ်ကလည်းများတတ်တယ်ဆိုတာအားလုံးအသိပါ။ဘုံမူပါထုတို့အထက်ပမာပြီမှာတော်လန်ရေးစတင်တော့ဗမော်နဲ့အောင်ဆန်းတို့ဟာဂျပန်ရုပ်သေးရုပ်တွေဖြစ်ကြတဲ့အတွက်သူတို့ကိုရောဂျပန်ကိုပါတော်လန်လိုက်ပြီလို့ကြေညာပြီးတော့တော်လန်ရေးစခဲ့တာပါတကယ်တမ်းမှာတော့ဘိုးကျော်အောင်ဆန်းရဲ့သဘောတူညီချက်နဲ့စတင်ခဲ့တာပါကိုကအပေါ်မှာမျှော်လင့်ချက်အလွန်ကျွံထားဖို့ပြောနေတာမဟုတ်ပါဘူးအခုလိုနိုင်ငံရေးအလွန်ရှုပ်ထွေးနည်းနည်းတဲ့ကာလကြီးမှာဘာမှဆိုဖြစ်နိုင်လဲဆိုတာကိုသတိပေးတဲ့သဘောလောက်ပါအခုနိုင်ငံရေးရှုပ်ထွေးပုံဟာဖက်စစ်တော်လန်ရေးအကြိုကာလတုန်းကရှုပ်ထွေးပုံမျိုးနဲ့တောင်မှဆင့်တူပါတယ်ပြည်ပအင်အားစုတွေရဲ့နိုင်ငံရေးကလည်းရှုပ်ထွေးပါတယ်။ပြည်ရဲနိုင်ငံရေးအင်အားစုတွေရဲ့နိုင်ငံရေးကလည်းဂျပန်ခေတ်တုန်းကထက်တောင်မှရှုပ်ထွေးပါသေးတယ်။ပြည်ပအင်အားစုတွေရဲ့နိုင်ငံရေးဆိုတာနိုင်ငံတကာနိုင်ငံရေးကိုပြောတာပါ။
ဒုတိယအစိုးရသဘောထားတော့ကိုခန့်ကဘာလို့ဗမာအတွက်တိုက်ပေးရပါလဲဆိုတဲ့သဘောထားပါဒီသဘောထားကိုတိုင်းရင်းသားတွေပဲအများဆုံးကြားရပါတယ်ထူးခြားတာကဗမာလူမျိုးပညာရှင်တွေလို့ဘာလို့လို့စီကလည်းအဲ့လိုအတန်မျိုးကြားရပါတယ်တိုင်းရင်းသားတွေစီကကြားရတာကသဘာဝကြားပါတယ်ဗမာလူမျိုးပညာရှင်ရောင်ရောင်တွေစီကကြားရတာကတော့သဘောရိုးမှဟုတ်ပါလေစားလို့တွေးစရာဖြစ်နေပါတယ်ဒီစကားဟာရုပ်တရည်ကြည့်လိုက်မယ်ဆိုလို့ရှိရင်ကိုခန့်ကိုစေတနာထားပြီးတော့ပြောဆိုနေတယ်လို့ထင်စရာရှိပါတယ်တကယ်တော့အဲ့လိုမဟုတ်ပါဘူးကိုကံကိုမြှောက်ပေးပြီးတော့ချောက်တွန်းနေတာပါကိုကံရဲ့ဗမာကိုသွေးခွဲနေတာပါကိုကံကတက်တက်ဗမာကတက်တက်ခွဲမြင်နေအောင်တိတိချာချာစီချပေးနေတာပါဓာရီအလုံးဟာတော်လိုင်းကြီးကိုလို့ရဲ့အစိတ်အပိုင်းတွေလို့မမြင်မဲနဲ့အစိတ်စိတ်အမောင်းဘွားကွဲပြားနေတဲ့အရာလေးလို့မြင်နေအောင်အမြင်တရထူထောင်ပေးနေတာပါထွက်နေတာခဏခဏရှိပါပြီစစ်အာဏာရှင်ကိုအလုံးပူပေါင်းတိုက်ကြပါကိုဒေတာကိုနယ်မြေခိုင်မာရေးချက်ထွင်ရေးဆိုတာလောက်နဲ့မလုံလောက်ပါဘူးစစ်အာဏာရှင်စနစ်ကြီးတစ်ခုလုံးအမြင့်ပြုတ်ရေးပြူကြရေးကိုအားလုံးစုပေါင်းဥတည်ပြီးလုပ်ကြပါလို့တိုက်တွန်းနေဆိုတာကိုကန့်ကဗမာတွေအတွက်တိုက်ပေးပါလို့ပြောနေတာမဟုတ်ပါဘူးကိုကန့်ကကိုကန့်အတွက်တိုက်ဖို့ပြောနေတာပါကိုကန့်ကကိုကန့်အတွက်ဆိုတာထက်ပိုပြီးတော့တနိုင်လငန်းလုံးကပြည်သူတွေအတွက်တိုက်ဖို့ပြောနေတာပါကိုကန့်လည်းမဟုတ်ပါဘူးအေးကလည်းရခိုင်အတွက်လည်းတိုက်ရပါပါအဲ့ဒါလောက်နဲ့လည်းမလုံလောက်ပါဘူးတနိုင်ငံလုံးကပြည်သူတွေအတွက်စစ်အာဏာရှင်စနစ်ပြုတ်ကြရေးအတွက်တိုက်ရမှာပါကျန်တဲ့လူမျိုးစုတွေအားလုံးလည်းအဲ့ဒါလိုပါပဲဗမာတွေလည်းအဲ့ဒီအတိုင်းပါပဲကို့မှာလွတ်မြောက်ရေးနဲ့မလုံလောက်ပါဘူးကို့ကလည်းပြည်သူရခိုင်လည်းပြည်သူပလောင်လည်းပြည်သူဗမာလည်းပြည်သူအားလုံးသောပြည်သူတွေဟာအတူတူပြည်သူတွေပါပဲဘာလူမျိုးညာလူမျိုးခွဲခြားမနေကြပါနဲ့လူမျိုးအားလုံးလွတ်မြောက်ရေးကိုလောက်ကိုလောက်ကြရမှာပါကို့လူမျိုးစုလွတ်မြောက်ရေးဆိုတာနဲ့မလုံလောက်ပါဘူးစစ်အာဏာရှင်စနစ်ပြုတ်ကြရေးတနိုင်ငံလုံးကပြည်သူတွေလွတ်မြောက်ရေးနဲ့မဟာဗျူဟာမြောက်ပူပေါင်းညီညွတ်မှုမရှိရမအောင်မြင်နိုင်ပါဘူးအဲ့ဒါကြောင့်တပ်ပေါင်းစုလောက်ပါစုပေါင်းမှာညီညွတ်ပါလို့ပြောနေကြတာပါစကလုံးလားလို့ညီညွတ်ရေးညီညွတ်ရေးပြောနေတာမဟုတ်ပါဘူးပြောနေကြစကားမျိုးစီလုံးချင်းတီခွန်အားဘာညာပြောနေတာမဟုတ်ပါဘူးသေရေးရှင်ရေးမျိုးပြောနေတာပါကဲညီညွတ်ရေးချင်းနော်မညီညွတ်ဖူးလားဆိုတာသေရေးနဲ့ရှင်ရေးခွဲခြားပေးမယ်အဆုံးဖြတ်ပါကိုကအပါဝင်မြောက်ပိုင်းညီနောင်တို့ဟာရှမ်းမြောက်ကိုရအောင်တိုက်ပေးတယ်ကျေးဇူးတင်ပါတယ်ကိုကရဲ့ကျေးဇူးရှိတယ်လို့ကျွန်တော်အတိအလင်းပြောခဲ့ပါတယ်ကျေးဇူးမကန့်ဖို့လည်းပြောခဲ့ပါတယ်ဒါပေမဲ့ပြည်သူလူထုကြီးရဲ့ကျေးဇူးတရားလဲကိုကံအပေါ်မှာရှိပါတယ်သိကြတာပေါ့လူမျိုးပေါင်းစုံပြည်သူလူထုကြီးတရားလုံးရဲ့ဂျေဇုတရားတွေကိုကံအပေါ်မှာရှိပါတယ်မြတ်တော်တဲ့ခိုင်းတို့ကြားရှိတို့ညီညီအောင်ထက်နိုင်တို့အစရှိတဲ့စစ်ကောင်စီတနက်ပြောင်းရှင်မှာဆော့ဆော့စီစီအသက်ဆုံးသွားတဲ့သူတွေရဲ့ဂျေဇုတရားတွေလည်းကိုကံအပေါ်မှာရှိတာပါပဲကျွန်တော်တို့အားလုံးအပေါ်မှာလည်းရှိတာပါပဲကိုကံရခိုင်ပလောင်ကပဲအဖြစ်ရှိတယ်ကျန်တဲ့တော်လိုင်းသမားတွေကအလကားပဲလို့ပြောနေကြတွေကလည်းမမှန်ပါဘူးမင်းတို့ဗမာတွေဘာအသုံးကျလို့လဲဆိုပြီးတော့ဆဲဆိုနေကြတွေလည်းမမှန်ပါဘူးတနိုင်ငံလုံးပြည်သူလူထုကြီးကအုံကြွတော်လန်နဲ့အခု2021တော်လန်ရေးကြီးဖြစ်မလာရင်ကိုကံပလောင်ရခိုင်လဲအခုလိုဖြစ်လာအောင်စွမ်းဆောင်ဖို့မဖြစ်နိုင်ပါဘူးဒီသုံးသက်ချက်ကလည်းနော်ပလောင်ရခိုင်မှမဟုတ်ပါဘူး2021တော်လန်ရေးကြီးဖြစ်မလာရင် NUG ဆိုတာလည်းပေါ်တောင်ပေါ်လာမှာမဟုတ်ပါဘူးဆရာနာရှင်စနစ်ကိုပြုတ်ကြတဲ့အထိတိုက်ကြပါစို့လို့ပြောနေတာဟာကိုကံကဗမာတွေလွတ်မြောက်အောင်တိုက်ပေးပါလို့ပြောနေတာမဟုတ်ပါဘူးကိုကံကနိုင်အောင်တိုက်နိုင်လို့သူရဲကောင်းကြီးတွေဘကသတကသလူငယ်လေးတွေကတော့နိုင်အောင်မတိုက်နိုင်ပဲနဲ့လမ်းပေါ်တက်ပြီးတော့ပျောက်ကြားသပိတ်တွေမစွန့်မပို့လုပ်နေတယ်ဆိုပြီးတော့အထင်သေးကြတဲ့အမြင်မျိုးလဲတွေ့ရပါတယ်အဲ့ဒီအမြင်တွေဟာအမြင်ချင်းမြောင်းတာပါသဘောထားသိသိနေပါတယ်အလုတ်တိုင်းအလုတ်တိုင်းဟာအရေးပါပါတယ်သူ့အတိုင်းတားနဲ့သူတန်ဖို့ရှိတာလည်းအရေးကြီးပါပဲအဲ့ဒါတွေလဲမလုပ်လို့မရပါဘူး16နှစ်18နှစ်တားကလေးတွေကအစတနက်ကင်တက်ဖြတ်နေတဲ့စစ်အာဏာရှင်ကိုလက်နက်မဲ့အန်တုရင်ဆိုင်နေတာကိုမစော်ကားကြပါနဲ့အဲ့ဒါကြောင့်ကိုကံကဘာလို့ဗမာအတွက်တိုက်ပေးရမှာလဲဆိုတဲ့စကားကစေတနာထားတယ်လို့လည်းကြောက်တွန်းနေတဲ့စကားပါစေတနာဆုံးတဲ့တမင်ပြောတာဖြစ်ရှင်လည်းဖြစ်မယ်မသိလို့ပြောတာလည်းဖြစ်ရှင်ဖြစ်မယ်ရလာမယ်အကျိုးဆက်ကတော့ကိုကံအတွက်လည်းမကောင်းဘူးဗမာအတွက်လည်းမကောင်းဘူးစစ်ကောင်စီအတွက်ပဲကောင်းလိမ့်မယ်အဲ့လိုဆိုချင်ပါလေကိုကံနေကိုယ်တိုင်ကငါတို့ကဘာလို့မင်းတို့အတွက်တိုက်ပေးရမှာလဲငါတို့နေမြင်ငါတို့ရရင်တော်ပြီလေရင်နဲ့လာရှိကိုဘုံလာကြက်နေတာကိုစစ်ကောင်စီနဲ့ညှိပြီးတော့ကြေးအေးလိုက်မှာပေါ့သဘောတူညီချက်ယူလိုက်မှာပေါ့လို့တွေးရင်အဲ့ဒီအတွေ့လည်းမှားပါလေသမိုင်းမသိလို့ပြောနေတယ်လို့ပဲဝေဖန်ရမှာပါအဲ့လိုရနိုးရနိုးနဲ့တူးချင်းသဘောတူညီချက်တွေယူပြီးတော့နောက်ဆုံးကျတော့နေချဆောင်တက်ဖွဲ့ရမယ်လို့လက်နက်ဖြုတ်သိမ်းရမယ်လို့လှုပ်လာတာတွေခဏခဏပါဝါတွေသမိုင်းရှိပြီသားသူတို့ဘာသာရက်တည်နေနိုင်တာပဲလို့တချို့ကပြောချင်ပြောပါလိမ့်မယ်တခြားလူမျိုးပေါင်းစုံပြည်သူတွေကစစ်အုပ်စုကိုမအားလက်နိုင်အောင်တိုက်နေလို့ဝါကိုအလှည့်မပေးနိုင်နေတာပါစစ်အုပ်စုနလန်ထူလာရင်ဘယ်သူ့ကိုမှချမ်းသာမပေးပါဘူးဒီကြတော့ဒီဒီတရားစာတတွေကိုစစ်အာဏာရှင်တွေကဂုံသိမ်းဆုပ်ပြီးတော့လူမျိုးပေါင်းစုံပြည်သူလူထုကြီးကိုတက်ဖြတ်နှိပ်စက်လာတာနှစ်ပေါင်း80လောက်ရှိပါပြီအခုဒီချိန်လောက်လွတ်မြောက်ဖို့အခွင့်အလမ်းကောင်းနေကောင်းမြတ်ခြင်းနေစုစည်းမိတာမျိုးတခါမှမရှိသေးပါဘူးအဲ့ဒါကောင်မှမငြင်းညွတ်နိုင်ကြပဲနဲ့တော်လိုင်းကြီးပြီးလို့ရှိရင်ငါကပိုနေရရဖို့ဆိုရင်အမြုံအမြင်မျိုးနဲ့ကြိုတင်ခွတ်ဆောင်ခုန်နေလို့ရှိရင်ရှုံးပါပါ
Sulu pun, ni nak kamu ber, senja jawa. Yaru mian jawa ni, anak mian jawa ni, yaru mian, anak mian ni, yaru mian, anak mian ber, agong kui pi agong jawa ni. Ada lu pi ke, naula naula, naul mian jadi la. Kamiaru, cenderu bu, lenyo tu abis di malam ni. Kamiaru luji ni, anak juga jalo, cenderu luji ni, mian jadi tu, sejauh sepiar ni lu, biar jawa ni, kena. Okay. ถ้าเราอุติมีตรงเด็ดเฉพาะเนาะเช่นยางก้าวมาเนี่ยคุณเอาไปมาอุติมีตรงเด็ดหาดีวะเนาะตัวเราเลยเป่าเลยเนี่ยส่วนตัวใหญ่วะเนาะเก็บไว้ลิซ่าไว้เนาะไอเราอุติมีที่บิดวัวเราจะเนาะเราลดระดับไปเพียบๆไปเนาะตัวเอชิวจีจีเนี่ยส่วนเนาะทีเอ็มวีดีอาร์กุติมีส่วนมาชาร์ลายน์ตัวมาเพียบไปเนาะเอาไปจนเราถ้าเกี่ยงเยสเซ็ตเรื่องเล็กๆเราตัวจีอ่ะเนาะพากันมีมาส่วนเนาะเนาะแต่มีโลนีบาสิชาวนิจาบีเราคุ้มใจมาส่วนไซต์ดาว
9ရက်ကစတဲ့တိုက်ပွဲကြောင့်စိုင်းတောင်နဲ့ဖားကံမြို့ကအာလုံဒီပါစစ်ရှောင်းနေရာကြောင်းဒေသခံတွေနဲ့ KIA တာဝန်ရှိသူက DVV ကိုပြောပါရယ်စစ်ကောင်စီတပ်ရဲ့ခံမှန်းအင်အား50လောက်ဟာစိုင်းတောင်တဲက Lucky Man Hotel နဲ့အနီးတစ်ဝိုက်မှာ18ရက်ကြာတဲ့အထိတက်ဆွဲထားပြီးနေရာအနှံ့ကိုဖားကံဘီဝါကုန်းကအပြင်လေကြောင်းကနေပါနေတိုင်းပိတ်ခတ်နေတာပါဒါကြောင့်ကရှင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကဟိုတယ်တွေကစစ်ကောင်စီတပ်တွေကိုထွက်ပေါက်မရှိအောင်ပိတ်ဆို့ထားပြီးဘီဝါကုန်းဘက်ကလည်းလက်နက်ကြီးနဲ့လှမ်းပစ်ခဲ့တာရှိကြောင်းသိရပါတယ်ဘီဝါကုန်းဘက်ကလည်းလက်နက်ကြီးနဲ့ပစ်ကိုပြမအယုံပြတဲ့သဘောမျိုးနဲ့စစ်ကောင်တွေတဲ့ဘွေးတွေခေါ်ဆောင်တဲ့ဟာတွေလည်းရှိတယ်အဲခေရနဲ့တပ်ပေါင်းစုတွေလည်းမြန်တော်တော်များများမှာသူ့ရဲ့စီရင်အားတွေဖြန့်ထားပြီးမှစွန့်ကြည့်နေတာဒါကြောင့်နည်းနည်းလှုပ်ရှားတာနဲ့တော့တိုက်ပွဲတွေရှိတယ်။အဲကြောင့်ပြည်သူလူထုကြီးကတော့ဟိုတမျိုးလုံးပေါ့နော်။ဖားကတမျိုးလုံးကိုစစ်ချောင်းကြတာ။တကယ်တိုက်ပွဲကတော့အဲ့ဒီဆိုင်တော်မှာတော့အဓိကဖြစ်ပါတယ်။လေကြောင်းနဲ့တိုက်ခိုက်ဖားကတမျိုးလုံးစစ်ချောင်းနေရနော်။ဖားကမြို့မြို့ကန်တွေကတော့စက်တင်ဘာ20ရက်ဝင်းကျင်မှာဖားကမြို့ဘက်မှာပါစစ်ရေးလှုပ်ရှားတဲ့သတင်းတွေကြောင့်စိုးရိမ်ပြီးကြိုတင်စစ်ချောင်းနေကြတာဖြစ်ပါတယ်။စစ်ချောင်းအများစုကတခြားမြို့တွေနဲ့လုံငင်းဘက်ကိုထွက်ခွာကြပြီးမော်ရှန်နဲ့တချို့ရွာတွေမှာခိုးလုံကြသူတွေလည်းရှိကြောင်းမြို့ကန်တယောက်ကပြောပြပါဗျ။ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ TLA ရဲ့ဒီစီးရဲသတင်းလေးပဲဖြစ်ပါတယ်နော်။ TLA ကအခုဆိုရင်တော့ဒီတောင်းခမ်းမှာတော်တော်လေးကိုတိုက်ပွဲပြင်းထန်တဲ့အခြေအနေရှိပါတယ်နော်။အဲ့တော့ဘယ်လိုမျိုးအခြေအနေလဲဆိုတော့တင်ဆက်ထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာအောင်နော်။အမြောက်တပ်ဌာနချုပ်ကိုသိရင်အမြောက်ရတာပေါ့။ဒါပေမဲ့အမြောက်တပ်ဌာနချုပ်ထက်အဲ့ဒီနေရာကအရေးကြီးတာ။တောင်းခမ်းကျသွားပြီဆိုရင်မိမျိုးတက်တဲ့လမ်းကြောင်းတစ်ခုကိုလည်းပိတ်ပြီးသားဖြစ်သွားပြီ။နောက်တစ်ခုကကြောက်ကူရက်ဆောက်နယ်ကိုလည်းချင်းချောက်ပြီးသားဖြစ်တယ်။နောက်ရွာငံတို့ပင်တရာတို့တနုနယ်ကိုလည်းလမ်းပေါက်သွားတယ်။စေးရဆိုရင်တော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းကိုဆက်ဆက်တဲ့နေရာမှာလည်းရေးပါသလိုပြည်ဦးလွင်ကိုပိတ်ဆို့ဖို့မှလည်းရေးပါတယ်။တောင်ခမ်းရွာဟာရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ရှမ်းပြည်နယ်တောင်ပိုင်းရက်ဆောက်မြို့ကြားမှာရှိပါတယ်။တောင်ခမ်းရွာမှာအခြေစိုက်ထားတဲ့မဆခ902ရဲ့လက်အောက်မှာအမြောက်တိုင်ရင်73ရင်းရှိပြီးရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေမှာအဲ့ဒီအမြောက်တပ်တွေကနေလက်နက်ကြီးပစ်ကူပြီးအဓိကပေးနေတာဖြစ်ပါတယ်။အဲ့ဒီတည်းကအမတ်တ236နဲ့အမတ်တ436တို့ကတော့ PNL ကဩဂုတ်လ28ရက်နေ့မှာတင်ပိုက်ထားပြီးကြံမြောက်တပ်တွေကစစ်ကောင်စီတပ်တွေကိုလည်းဝိုင်းဝန်းပိတ်ဆို့ထားနိုင်တဲ့အခြေအနေလို့သိရပါတယ်။တိုက်ပွဲကတော့ကျွန်တော်တို့ထိန်းချုပ်ပြီးတော့ဗောနော်အဲ PNL ကဘွေးစင်ဗောနော်ထိန်းချုပ်ဝိုင်းပတ်ထိန်းချုပ်ထားတယ်။ပြီးတော့ကျွန်တော်တို့မြေပြင်မှာတိုက်ပွဲမပေါ်ဆောင်မဲနဲ့အပေါ်ကနေကျွန်တော်ဒရုန်းနဲ့ပစ်တာလက်နက်ကြီးနဲ့ပစ်တာရှော့တိုက်ဒရုန်းတွေနဲ့ပစ်တဲ့အနေထားနဲ့ပဲသူတို့ကနောက်ဆက်ပစ်ခတ်ပြီးတော့အစိမ့်တက်ရေးရပြိုဆင်းသွားအောင်ဒါဆပြီးတော့လုပ်နေတဲ့အနေထားလို့ပြောရမှာဖြစ်ပါတယ်ဗျာသူတို့အင်အားသုံးပြီးတော့အနာခံပြီးတော့မတိုက်လို့ပဲနဲ့သူတို့တွေစိတ်တက်ကြပြီးတော့ကျွန်တော်တို့အလံပြူထောင်တဲ့အနေထားပြီးရင်လက်နက်ချတဲ့အနေထားမျိုးကိုဒါစောင့်နေတာလို့သုံးသပ်ပါတယ်ကဲဒါတော့တောင်ခန်းအခြေအနေလို့ဖြစ်ပါတယ်နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ခုကတော့ထိုင်းနိုင်ငံဘန်ကောက်မှာပေါ့နော်ဒီထိုင်းလူမျိုးတွေကမြန်မာတန်ရုံရှိမှာဆန္ဒပြနေတာအားလုံးလေပြင်းပြီးသားဖြစ်ပါရဲ့နော်အဲ့ဒါဒီလိုကျွန်တော်တစ်ချက်လောက်ကြည့်ကြအောင်ဒီမာရီဆိုရင်တော့မြန်မာပြည်ကလူတွေဒီနေရာငါတို့မြည်တဲ့ငါတို့နေတော့မကြောက်ဘူးတဲ့နေတော့နေရာနေတော့ပြန်သွားဆိုရင်မှတော့တို့ဒီမြန်မာတန်ရုံရှိမှာတို့တွေကြွေးကြော်နေကြဖြစ်ပါရဲ့နော်မြန်မာလူတို့မကိစ္စတွေဖြေရှင်းဖို့တောင်းဆိုပါနော်วันนี้กูว่าใช้หัวคะแนนธรรมชาติเนี่ยแหละเว้ยไปบอกพ่อแม่พี่น้องถ้าเราမျိုးသားตัวท้ายနိုင်ငံမျိုးသားဤဖွဲ့ลงรายชื่อไม่ยาก
she belonged to my low young well, I'm the Sanna Pierre, Chinese Lipsy Pino. Woman and a matta, Pipe. Okay, Damio Kisari Pita, the Gero, the Sikos, the Senate Pipino, the Johnny Piotare, the Boma, Almingo, Pet Harry, when I go see a little shit, you know. Eighty low Nanga, eighty low Larry, Hajaro. Yama Lumio, eh? Only say a jar over your timer. Don't know, maybe you'll wait. มาหลอกตาหลอกเลยเนาะจนเราตอไลน์ลงๆญาติมาหลูမျိုးเนี่ยอเส้นอ่ะจัดน่ะอะเดตาซอยจีบ้านနိုင်ငံถွက်ไล่ลงญาติมาปัสโซอเมียนน่ะเดตะท้องซ้าโหลจี้กันที่ดาจนเราตอไลน์ลงๆจี้กันที่ดาล่ะตูตูรู้อป่าวินตูรู้อเมลินสิบโบยุคดิต้ายดิโหผิดซี้โหลจี้กันที่ดาล่ะปี่ตูเว้ซ้อมแผ่ไปวะเปียจนเรามาเปล่าบุเนาะจนเรามาเปล่าบุปี่ตูเว้ซ้อมแผ่ไปวะเนาะตูท้ายโหล่ท้องก็โก้เลยอยู่เนี่ยยောက်กูเนี่ยท้ายเนี่ย
တို့ဒီဟိုနေနေပေါ့အဲ့ဒီချိန်တော့ငွေသေးဘယ်လောက်လဲရွှေဒေါ်လာသေးဘယ်လောက်လဲတိုင်းပြည်ကိုဗန်နာ GDP ဘယ်လောက်လဲနော်မြန်မာနိုင်ငံဆင်းရဲမွေးတမှုစိတ်ရင်းကဘယ်လောက်မှချိန်မပြန်လေ့လာလေမပညာတတ်ဆိုလေ့လာလေတူလာအခုတိုင်းပြည်ရဲ့ GDP ဘယ်လောက်ဖြစ်သွားပြီလဲမြန်မာငွေတန်ဖို့ဘယ်လောက်ကျသွားပြီလဲဟမ်ပညာရေးစနစ် level ကမ္ဘာအဆင့်နံပါတ်ဘယ်လောက်ရောက်သွားပြီလဲပြန်လေ့လာလေမပညာတတ်ဆိုဟမ်ပညာတတ်တယ်ပြောသေးတယ်ပေါက်ပန်း40လျှောက်ပြောသေးတယ်အင်မီဂရေးရှင်းကစစ်တာပဲစစ်လို့ရှိရင်ကျွန်တော်ဟိုလာမြန်မာလူမျိုးတွေဘတ်စကားပေါ်တက်လာဆိုအသားလေးအချင်းအောင်ဆောင်ပြီးတော့ခမဘန်ကောက်ပို့စုဒနေရှင်းတို့သတင်းသားတွေမျက်နှာပေါ်တက်ငကိုလေးကကလေးကြီးလှုပ်ရတွေ့တယ်မလားဟမ်သိလားအဲ့ကဘာပတ်ပြီးတော့မြန်မာတိုက်ခါချတဲ့အောက်တန်းစားဆိုတာဒီလိုကောင်မျိုးတွေပြောဟုတ်တယ်ဟုတ်တယ်စစ်တာပဲတဲ့စစ်လို့ရှိရင်ထုတ်လဲထုတ်ပြလိုက်တယ်များပြောမလားလို့ဟမ်ဘန်ကောက်ပို့ကိုတင်ပြီးတော့အိတ်ချောင်ဆောင်နေတယ်တဲ့အောက်တန်းစားကလေးကြီးကမြို့မွေးတွေကပါလာတဲ့အောက်တန်းစားတွေဟုတ်တယ်အဲ့လိုထိုင်းအမေရိကန်ကမနှိုးရဲဘူးတော့အလားပြည်နေအတင်းဒီပါရီသွားရဆိုလို့ရှိရင်လည်းလမ်းမပုံစံနဲ့မသွားဘူးမြန်မာဆိုတာဟုတ်လားကျွန်တော်လက်ထဲကင်သွားရင်နေဆုံးဒီနေရှင်းသတင်းသားလောက်တော့ကင်သွားတယ်အင်းလေးသတင်းသားကင်သွားရင်အဲ့ထိုင်းရဲကတောင်းတောင်းလမ်းမခေါ်ရဘူးအခုဂျလုံးဂျလုံးမင်းအမေလေးဘက်ထောက်တွားနေတဲ့ခင်မဟုတ်တော့ဘူးထောင်ပြီးရေထိုင်းမှာဘလို့ဖြစ်နေတယ်ပြည်သွင်းမှာနေလို့မရလို့ပြည်ပောက်ထွက်လာတဲ့အင်းကဘလောက်ရောက်သွားပြီလဲအဲ့ဒီလူဦးရေထူထပ်မှုနဲ့အလုတ်တမားများတဲ့အချက်မှာထိုင်းမှာမြန်မာတွေဘလောက်မျက်နှာငယ်ရတယ်အလုတ်ဘလောက်ရှားပါတယ်ခစ်ချင်းမတူတော့ဘူးတိလားမင်းအမေလေးဘက်ထောက်တွားတဲ့အချိန်ခစ်ကိုလာပြီးမပြောနေတဲ့မင်းတို့ပြောမယ်ဆိုငါတို့ထိုင်းရောက်ခါစားခစ်မှာလဲအဲ့လိုခစ်မဟုတ်ဘူးတိလားနော်အလုတ်တွားတွင်းရင်စောင့်လုပ်ရတဲ့အလုတ်တွားတွင်းမယ်ဆိုရင်အလုတ်တွင်းဖို့ခေါ်လာတဲ့လူကပတ်စံပြန်ရတယ်အခုစောင့်လုပ်ရတဲ့ပတ်စံအလုတ်တမားတွားတွင်းမယ်ဆိုတွင်းက2500အနည်းဆုံးပေးရတယ်အဲ့ဒါတော့ကြောင်းပြန်ဖြစ်ကုန်လားခစ်ချင်းမတူတော့တာကြာနော်ထိုင်းရောက်ပြည်သူကိုဘလောက်ဒီကောင်နေနှိမ်ပြီးတော့စော်ကားလဲမြင်အောင်ကြည့်ထားဒါကြောင့်မလို့ထိုင်းမှာတော့ထိုင်းကပြောတာမြန်မာနိုင်ငံကလည်းထိုင်းကတော့ပြောမှာပါကြက်မှာပါကြက်တော့ထိုင်းကလည်းဖြည်းဖြည်းနဲ့ဥပဒေရတော့ကြက်လာရှိတာပါကျွန်တော်ပြောချင်တာအဲ့လိုပြပြဿနာဖြစ်လာအဲ့တော့ဒီဟာဒီဟာထုတ်လိုက်တဲ့ဥပဒေဟာအဓိကဘယ်သူတွေခံရမလဲကျွန်တော်ဘလုံးတွေခံရမှာလေကျွန်တော်ဘလုံးတွေခံရတော့မှာကြာနော်ထိုင်းရောက်ပြည်သူကိုဘလောက်ဒီကောင်နေနှိမ်ပြီးတော့စော်ကားလဲမြင်အောင်ကြည့်ထားဒါကြောင့်မလို့ထိုင်းမှာရောက်တဲ့ပြည်သူတွေကိုယ့်ကိုစီးလုံးကြောက်ကိုညင်ညွတ်ကြောက်ကိုကျွန်တော်ပြောတာအဲ့ဒါသူအတုံးနှုံးတွေကိုကြည့်ဒီထိုင်းရောက်တွေကိုအတုံးနှုံးဒီကောင်ဘလို့တုံးနှုံးသွားလဲကြည့်ပါဘလောက်ဒီကောင်တွေရာလေးတော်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 နော်အခုသွားတယ်ဟလားဘာလဲထိုင်းကနေဘာလဲသူတို့တော်ဟုတ်သွားတဲ့ကောင်နေဟလားကရင်ပြည်နယ်ကရင်ပြည်နယ်မျိုးကြားကြားနေတော်ဟုတ်ပြီဘာထိုင်းနိုင်ငံမှာကျမတို့ကတော့ဘာလဲဟိုဘာလဲဟိုစပြေးဒီစပြေးမိမလေးညာမွေးငါးတိုင်းလေးဖွင့်ထားပါတယ်လို့ဟလာပြီးတော့ဗာလဲကျမတို့ကတော့ဗာလဲဟိုဗာလဲညာကြီးတို့ဆိုင်လေးဖွင့်ထားပါတယ်လို့အကျော်ဆိုင်လေးဖွင့်ထားလို့မရတော့ဘူးဥဖမ်းမှာအကုန်ဖမ်းမှာအကုန်ဖမ်းမှာကျွန်တော်ပြောချင်တာဟလာအကုန်ဖမ်းမှာဘာလို့ဆိုတော့ပြောရရင်ဗျာဟိုသူများတိုင်းမိမှာတော့ဥပဒေမဲ့သွားလှုပ်ချင်တယ်လို့လို့မရဘူးဟလာကိုတိုင်းမိမှာဥပဒေမဲ့လှုပ်တယ်လို့သူများတိုင်းမိမှာဥပဒေမဲ့လှုပ်ချင်တယ်လို့လို့မရဘူးဆိုတာဒီကောင်နေတိလေတိသွားနိုင်ပြီတိသွားနိုင်ပြီဥပဒေဆိုတာဒါကိုပြောတာเนาะကျွန်တော်ပြောပြမယ်ဒီတရင်ကျွန်တော်ဖတ်ပြမယ်ထိုင်းလူမျိုးမဟုတ်သူများလမ်းဘေးဈေးအောင်ဝင်မရှိဘူးဘန်ကောက်မြို့တော်ဝင်ထုတ်ပြန်တယ်အဲ့ဒါအခုထိုင်းနိုင်ငံဘန်ကောက်လမ်းကျွန်တော်ပို့လာတဲ့ဗီဒီယိုဖိုင်ကတော့ဒီလောက်ပဲပါလာတယ်နော်ဒီလောက်ပဲပါလာတဲ့အတွက်ဒီလောက်ပဲ reaction လောက်တာပေါ့နော်အခုသူပြောတာကတော့နောက်ဆုံးသူပြီးကနေပြောရတာထိုင်းမြို့တော်ဝင်ဘန်ကောက်မြို့တော်ဝင်ထုတ်ပြန်တဲ့ဟာဒါအခုမှထုတ်ပြန်တာမဟုတ်ငိုရီကထိုင်းဥပဒေမှာရှိပြီးသားနားလည်မှုနဲ့နော်ဖွင့်တဲ့ဆိုင်တွေဖွင့်နေတယ်ဒါမျိုးမိတာဒါအခုသူတို့ဥပဒေကိုတင်းတင်းကြပ်ကြပ်လောက်လာမယ်ဆိုရင်သူတို့နိုင်ငံမှာမလုပ်ရတဲ့လောက်ခွင့်မရှိတဲ့အရာတွေသွားလုပ်လို့မရအေးလုပ်မယ်ဆိုရင်ကုမ္ပဏီနာမည်ခံမြန်မာပြည်သားဈေးရောက်လို့ရတယ်မရဘူးမို့မြန်မာပြည်သားဈေးရောက်လို့ရတယ်ထိုင်းမှာ
เนาะดาใบแม้ตรุตတ်မှတ်ထားတဲ့ဥပဒေဖောင်တွင်ကုမ္ပဏီနာမည်ခန့်ပါမစ်တွေကိုဈေးအောင်ခွင့်ရတဲ့ပါမစ်လျှောက်ဒါဆိုရင်လုတ်ခွင့်ရတယ်เนาะထားမှတ်ထားတဲ့ဒါတွေကမင်းတို့ပြောနေအလကားပဲပြောချင်တာကကိုနေ့ကပြောသူပေါ့ကျွန်တော်ပြောရင်မယ်เนาะဒီဗီဒီယိုဖိုင်လေးကိုကြည့်တဲ့လူတွေကိုငွေကူကိုတစ်ချက်ပြောရပါမုတ်ဆိုးမဆက်ပတ်နဲ့မနှိုင်းပါနဲ့ဆိုမတန်လို့လို့เนาะသူတွေမုတ်ဆိုးမတွေလှလှပူပူနွေ့နွေ့လေးတွေလှလှလေးတွေအများကြီးရှိတယ်မတန်ဘူးအောင်မင်းရဲ့ရုပ်ကအဲ့လောက်တော့မတန်ဘူးဒီကအဲ့ဒီမုတ်သုမားတွေတိတ်ခါကြလို့ကျွန်တော်မုတ်သုမားဘက်ကနာလို့ပြောတာဟုတ်လားအောင်မင်းတို့ကောင်မျိုးကနှိုင်းလို့မရဘူးရုပ်ကိုကြည့်နော်လူညွတ်နဲ့တုံးနေပြီမသေးခင်တည်းကသူတို့ဘဝကသေးနေရတာဟုတ်ဆိုနိုင်တယ်အခုကျွန်တော်ကိုစီသူတို့စစ်တပ်အတိုင်းဝိုင်းဖမ်းကျင်တာကလွဲလို့မြန်မာပြည်သူလူထုရှိတဲ့နေရာကဘာပြည်သူလူထုဘယ်ကြောက်သွားမလဲစိုက်တဲ့ကြောက်သွားဂျင်းကောခေါင်းပေါ်ပြီးသွားလို့ရတယ်အဲ့ဒါကျွန်တော်မတရားလုပ်နေရင်အဲ့လိုသွားလို့ရပါမလားအဲ့ဒါအဖြစ်ပဲဟုတ်တယ်နော်ကျွန်တော်ဒီသူတို့ပြောသလိုမဟုတ်မမှန်တာလုပ်နေတယ်ဆိုရင်ကျွန်တော်တို့လူမျိုးကအဲ့လိုတွားလို့ရမှာလားဒါပေမဲ့အောင်မင်းတို့ကောင်မျိုးဟမ်အခုကျွန်တော်ဖန်ခိုင်းနေတဲ့မင်းကင်းမောင်မျိုးတို့ကောင်မျိုးတွေမြန်မာပြည်သူကြရင်ကော့ခေါင်းမော့ပြီးတွားနိုင်ကြလားအဲ့ဒါအလက်တွေ့ကြတဲ့အမှန်တရားပဲဗျမင်းတို့ကကိုတီဘဝရောက်နေတာတောင်မှကိုကိုမတီးဘူးငါမှားနေတယ်ဆိုတာမှားနေကောင်းမှန်းလက်မခံဘူးမိုင်းတစ်ထက်အမိုက်မှောင်ဆက်သိုးနေကြတာမင်းတို့ငါကြည်ရိုးတဲ့တနာတယ်နော်အဲ့တော့ပြောပါကြိုက်တယ်လို့ပြောဒါပေမဲ့ခုနကပြောသလိုလွတ်လပ်စွာတဘောတာကွဲလွဲခွင့်ဆိုရင်တော့ကြိုးစားပါတယ်တန်ဖိုးထားပြီးလေးလေးစားစားကြိုးစားပေးပါမယ်ဒါပေမဲ့မင်းတို့လောက်ရက်ဒီအားလုံးဟာလွတ်လပ်စွာတဘောတာကွဲလွဲနေတာလားတစ်ဖက်သားပေါ်မဟုတ်မမှန်တာတွေလောက်ကြံဆွတ်ဆွဲတိုက်ခိုက်ကြတာလားကိုယ့်ကိုယ်ပဲစမ်းစစ်ဟောင်မင်းတိလားခွေတာမင်းတို့ဒဲ့ပြောတာနားလဲလားနော်ကဲဒါတော့ကိုစီးရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ထိုင်းနိုင်ငံမှာပါနော်ဒီလိုမျိုးပြဿနာတွေဖြစ်တာဒီလိုမျိုး lobby တွေကြောင့်ဖြစ်တာများပါတယ်နော်အဲသူတို့ရဲ့တွေးထုတ်လှုပ်ဆောင်မှုတွေဒီနံပါတ်1ကတော့ဒီကိုစီးတို့ထောက်ပို့တွေကိုထိုးခွဲချင်တာတွေရဲ့နောက်ပြီးနံပါတ်2အနေနဲ့ကတော့ဒီစစ်ဝင်တပ်ဥတွေနဲ့ပြေးလာတဲ့သူတွေကိုသူတို့ပြန်လည်ပြီးတော့လိုချင်တဲ့အတွက်ပါနော်ဒါမျိုးတွေလုပ်နေတာဖြစ်ပါတယ်ဒီဘောမာတွေဘလောက်ထိညစ်ပတ်ရုပ်ပြက်လဲဆိုတာမြင်တဲ့အတိုင်းပါပဲနော်အခုဆိုမြန်မာပြည်တော်တော်များများမြန်မာပြည်သူတော်တော်များများဒုက္ခရောက်နေတဲ့အခြေအနေဖြစ်ပါတယ်အလုတ်လုတ်ချင်တယ်ပျံလုတ်ချင်တယ်လမ်းမေးစီးရောက်ချင်တယ်တော့ရောက်လို့မရတဲ့အခြေအနေဖြစ်ကုန်ပါနော်အဲ့တော့ဒီထိုင်းရမြန်မာလုတ်သားတွေရဲ့အခြေအနေကိုလည်းကျွန်တော်တို့ထပ်ပြီးတော့ပါနော်သတိထားဖို့လိုပါတယ်နော်ဟုတ်ကဲ့ဒီမနက်ခင်းဗီဒီယိုလေးကဒီလောက်ပါပဲနော်တဲ့ရင်အစအဆုံးကြည့်ပြသူရောက်စတဲ့ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိစ္ဆာမင်းအောင်လေးစစ်ကပ်ပေးရေပေးမုံတိုင်းပေးဘေးရင်ဒီအပေါင်းမှကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ